မင်္ဂလာပါရှင်စက်တင်ဘာလ19ရက်ကျသားပရိနေရဲ့တိမက်ဖွယ်ရသတင်းကဘာကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဥစားတင်ဆက်ပြီးမှာကတော့လက်ဘနွန်တွင်အစ္စရေးတို့ရဲ့စိုက်ဘာတိုက်ခိုက်မှုအသစ်ဖြစ်ပွားတယ်လို့ဆိုတဲ့သတင်းဖြစ်ပါတယ်လက်ဘနွန်နိုင်ငံအတွင်းစာတူပူဆက်ပေးချများအများပြားပောက်ကွဲမှုတွင်လူအနည်းဆုံး10ဦးကတေဆုံးပြီးရထောင်ချီဒဏ်ရာရရှိခဲ့တယ်လို့ဒေတာရင်းသတင်းများကဆိုပါတယ်အဲ့ဒီအထက်မှာအီရန်နိုင်ငံကတန်မဲကြီးလေးပါဝင်တယ်လို့သတင်းများကဖော်ပြထားပါတယ်ဒီစာတူပိုးဆက်များဟာဟစ်ဘိုလာတို့အများဆုံးသုံးတဲ့ဆက်ဖြစ်လို့အစ္စရေးတို့ကစိုက်ဘာတိုက်ခိုက်မှုလုပ်ခဲ့တာဖြစ်ကြောင်းလည်းသတင်းများကဖော်ပြထားတယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့တရုတ်ပြည်လင်းဒုတိယမြောက်အင်အားကြီးတက်ဖြစ်လာရန်စစ်တပ်ကိုပူတင်အမိန့်ပေးတဲ့သတင်းဖြစ်ပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ကတပ်ဖွဲ့ဝင်13,000ထပ်မံတိုးမြင့်ခြင်းဖြင့်ရုရှားစစ်တပ်ရဲ့ပုံမှန်အရွယ်အစားကိုစစ်သည်တိရသမာ5တန်းရှိစစ်တပ်ကြီးဖြစ်လာအောင်လှုပ်ဆောင်ရန်တင်းလာနေမှအမိန့်ပေးခဲ့တယ်လို့သိရပါတယ်။၎င်းမှာတရုတ်နိုင်ငံပြည်လင်းဒုတိယမြောက်စစ်သည်အင်အားအကြီးဆုံးနိုင်ငံဖြစ်လာစေမယ့်အစီအစဉ်တစ်ခုဖြစ်တယ်လို့ဆိုပါတယ်။ခရမ်လင်ရဲ့ဝက်ဆိုက်မှာဖော်ပြခဲ့တဲ့အမိန့်ဒီဂရီတရက်တွင်ပူတင်ကလက်နက်ကိုင်တပ်ဖွဲ့များရဲ့စုစုပေါင်းအင်အားကိုလူဦးရေ1,380,000တန်းအထိတိုးမြှင့်ရန်အမိန့်ပေးခဲ့ကာ၎င်းတို့ထဲမှာတိရသမာ5တန်းဟာတိုက်ခိုက်ရေးစစ်သည်များဖြစ်တဲ့လို့ဆိုခဲ့ကြောင်းသတင်းများကဖော်ပြထားပါရဲ့ရှင်။ထပ်မံတင်ဆက်ပြီးမှာကတော့ဂါဇာတွင်ရေရှည်စစ်ပွဲဆင်နွှဲရန်ဟာမတ်အကြီးကဲအသင့်ဖြစ်နေတယ်လို့ဆိုတဲ့သတင်းဖြစ်ပါတယ်။ဟာမတ်အကြီးကဲရာဟာဆင်ဝါကပါလက်စတိုင်းတို့အနေဖြင့်အီရန်ကြောထောက်နောက်ခံပြုဒေသတွင်မဟာမိတ်များ၏ကြောထောက်နောက်ခံပြုထောက်ပံ့ပေးမှုဖြင့်ဂါဇာစစ်ပွဲကိုနောက်ထပ်တစ်နှစ်နီးပါးအထိတောင့်ခံနိုင်ရန်အရင်းမြစ်များရှိနေတယ်လို့ပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့လကလှုပ်ကြံခံခဲ့ရတဲ့ဟာမတ်ကောင်ဆောင်နေရာမှာအစားထိုးခဲ့တဲ့ဆင်ဝါကမူရီမင်ရှိမဟာမိတ်များထံပေးပို့တဲ့စာရဲတွင်ရှေလျားတဲ့အချိန်မုံရေးစစ်ပွဲကိုဆင်နွှဲရန်ပြင်ဆင်ထားပြီးဖြစ်တယ်လို့ပြောကြားခဲ့ကြောင်းသိရှိရပါတယ်။ဝိုင်းပက်ပိတ်ဆို့ခံထားရတဲ့ဂါဇာကမ်းမြောင်ဒေသတွင်အစ္စရေးရဲ့တိုက်ခတ်မှုကြောင့်အသေးပြောက်များတဲ့တိုက်ပွဲများဖြစ်ပွားခဲ့ပြီးကယ်ဆယ်ရေးသမားများအပါအဝင်လူ200,000ထက်မနည်းသေဆုံးခဲ့တယ်လို့လည်းသိရပါတယ်ရှင်။နောက်ဆုံးနဲ့ဆက်မယ့်သတင်းကတော့ကက်ရှမီးယားဒေသတွင်ပထမဆုံးအကြိမ်ရွေးကောက်ပွဲပြုလုပ်တဲ့သတင်းဖြစ်ပါတယ်။အိန္ဒိယအုပ်ချုပ်ခန်းကက်ရှမီးယားဒေသရဲ့အထူးကိုယ်ပိုင်အုပ်ချုပ်ခွင့်ရအစင်အတန်းရုပ်သိမ်းခံရပြီးနောက်ပိုင်းပထမဆုံးအကြိမ်ကျင်းပတဲ့ဒေသတွင်းရွေးကောက်ပွဲအတွက်စက်တင်ဘာလ18ရက်ကမဲပေးမှုများစတင်ပြုလုပ်ခဲ့တယ်လို့သိရပါတယ်။ပါကစ္စတန်နဲ့ပိုင်နယ်အငင်းပွားနေတဲ့မွတ်စလင်အများစုနေထိုင်ရာကက်ရှမီးယားဒေသရှိဒေသခံအများအပြားကအိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီရဲ့ဟိန္ဒူအမျိုးသားရေးဝါဒီအစိုးရရဲ့2019ခုနှစ်အမေညွှန်ကြားချက်အပေါ်ခါခါတိတိမကြေမနက်ဖြစ်နေစေဖြစ်တယ်လို့ဆိုပါတယ်။လက်ရှိမှာကက်ရှမီးယားဒေသမှာဗဟိုအစိုးရရဲ့တိုက်ရိုက်အုပ်ချုပ်မှုအောက်တွင်ရှိကဗဟိုမှခန့်အပ်ထားတဲ့အုပ်ချုပ်ရေးမှုက၎င်းဒေသကိုအုပ်ချုပ်လျက်ရှိတယ်လို့သတင်းများကဖော်ပြထားကြောင်းသိရပါတယ်ရှင်။ကျမတို့ရှန်ကုန်မီဒီယာကနေအရှေ့လေပိုင်းဒေသအစ္စရေးနဲ့ဟာမတ်တွေတိုက်ပွဲသတင်းများအပအဝင်နိုင်ငံတကာရဲ့ထူးခြားပစ္စည်းများကိုအချက်တပင်းတွေသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါတယ်ရှင်။